မြန်မာနိုင်ငံလုံးဆိုင်ရာစင်ကာပူအဖွဲ့ချုပ်မှမြန်မာနိုင်ငံမှာရှိတဲ့စီးပွားရေးလုပ်ငန်းရှင်များနဲ့စီးပွားရေးကဏ္ဍအသီးသီးမှာရှိတဲ့အဖွဲ့အစည်းများကိုဖိတ်ခေါ်တွေးဆပေးကာစီးပွားရေးရာဥပဒေရေးရာနဲ့သက်ဆိုင်ရာလုပ်ငန်းနယ်ပယ်တစ်ခုချင်းစီအတွင်းမှာရှိတဲ့ထူးခြားဖြစ်စဉ်များကိုဆွေးနွေးကြတဲ့ပထမအဦးဆုံးအကြိမ် SCM စီးပွားရေးထိပ်သီးအစည်းအဝေးပွဲကိုနိုဝင်ဘာလ15ရက်ဒီကနေ့ရန်ကုန်မြို့မှာရှိတဲ့ Lotus Hotel မှာကျင်းပခဲ့တာကိုတင်ပြပေးပါမယ်ခင်ဗျာ။ဒီဆွေးနွေးပွဲမှာတော့နိုင်ငံတကာမှစီးပွားရေးလုပ်ငန်းရှင်များမြန်မာနိုင်ငံကိုလာရောက်ပြီးပုံမကောင်းမွန်တဲ့စီးပွားရေးအခွင့်အလမ်းတွေကိုလှုပ်ဆောင်နိုင်ဖို့နဲ့မြန်မာနိုင်ငံနဲ့စင်ကာပူနိုင်ငံနှစ်နိုင်ငံပူးပေါင်းကစီးပွားရေးလုပ်ငန်းများလှုပ်ဆောင်သွားနိုင်ဖို့မျှော်လင့်တယ်လို့သိရပါတယ်တော့အဆန်းစုကြည်ကနေပြီးတော့ဒီအာဆီယံနိုင်ငံတွေအနေနဲ့ဒီမြန်မာနိုင်ငံမှာလာပြီးတော့ပူးပေါင်းပြီးတော့လှုပ်ဆောင်နိုင်မှုအခွင့်အရေးတွေအတွက်ကိုသူကမတိုက်သိကြမှာတိုက်တွန်းထားခဲ့တာပေါ့နော်စင်ကာပူကလည်းမြန်မာနိုင်ငံမှာဆိုလို့ရှိရင်ဒီစက်တာတွေပေါ့နော်အခန်းကဏ္ဍတွေအများကြီးကိုဖြန့်ကျက်ပြီးတော့ဒီမှာ invest လုပ်နေတယ်ပေါ့ဟိုစက်တာတခုလည်းမဟုတ်ဘူးဥပမာဆိုလို့ရှိရင် power plant နဲ့ပတ်သက်တဲ့ဟာတွေပြီးတော့ဒီအစားအသောက် F&B နဲ့ပတ်သက်တဲ့ဟာတွေပြီးတော့ hotel and tourism တွေကိုလည်းစင်ကာပူကနေပြီးတော့ဒီမှာလာပြီးတော့ invest လုပ်ပြီးသားတွေရှိတယ်ပေါ့နော်ဒီနေ့ summit forum မှာဆိုလို့ရှိရင်တော့စင်ကာပူအနေနဲ့ဒီမြန်မာနိုင်ငံနဲ့ပတ်သက်တဲ့ဥပဒေနဲ့ပတ်သက်တဲ့အကြောင်းအရာတွေပြီးလို့ရှိရင်ဒီ digital ဘိုင်းကိုမြန်မာစီးပွားရေးအတွက်ပုံမကောင်းမွန်လာအောင်ဘယ်လိုလှုပ်ဆောင်ပေးလို့ရမလဲဆိုတဲ့ဟာတွေပေါ့နော်အဲ့ဒါတွေကိုလက်တွေ့ကြကြနဲ့အသေးစိတ်ဒီမှာပြပြပေးသွားမှာပေါ့စင်ကူနိုင်ငံအနေနဲ့မြန်မာနိုင်ငံမှာလာရောက်ရင်းနှီးမြှုပ်နှံမှုတွေမှာစိတ်ဝင်စားမှုရှိပြီးလက်ရှိမြန်မာနိုင်ငံရဲ့ရင်းနှီးမြှုပ်နှံမှုအခြေအနေတွေနဲ့ပတ်သက်ပြီးခုလိုသိရပါတယ်သူတို့ကတော့စိတ်ဝင်စားတဲ့ဘိုင်းတွေကတော့ real estate ဆိုတော့ကျွန်တော်တို့ဒီဆော်လိုရေးပိုင်းဒီမှာရဲနောက်ပြီးတော့ကုံသွေးရေးပိုင်းဒီပေါ့အဲ့မှာအားလုံးစိတ်ဝင်စားကြပါလေတခုမန္တလေးတို့ဘာလို့မှဆိုလဲမန္တလေးမြို့သားမှာလဲဆိုစီမံကိန်းတွေရှိပါတယ်အခုနေ့တည်းမှာကြီးလိုက်ရင်တော့ဒီ2ဘီလီယံလောက်ရှိပါတယ်လောလောဆယ်ပဲဒီနေ့မှာတကယ်တော့မြန်မာနိုင်ငံကကျွန်တော်တို့ရဲ့အလားအလာအများကောင်းပါလေတရားစာတာကျွဲဝတယ်နောက်ပြီးတော့ဒီအလို့သမားတွေလည်းလွယ်လွယ်နဲ့ရနိုင်တယ်နောက်တစ်ခါမဟာဗျူဟာအရာတီနေရပထဝီနေထားရလဲအမတမတင့်တော်တဲ့နေရာဖြစ်တဲ့အတွက်လာရောက်မှာပါအထူးသဖြင့်အခုကြောက်ဖြူလိုနေရာမျိုးမှာเนาะရင်းနဲ့စိတ်ကမ်းလဲလုတ်ဖို့သဘောတူထားတာရှိပါတယ်တရုတ်ပြည်ကနေပြီးတော့နိုင်ငံခြားမှာเนาะ economic corridor ကြီးတစ်ခုလုတ်ဖို့လဲကျွန်တော်တို့သဘောတူထားရှိပါတယ်ဒါမဲ့နှစ်တည်းမှာပို့ပြီးတော့ရင်းနှီးမြှုပ်နှံမယ်ဆိုတာသိကြပါတယ်မြန်မာနိုင်ငံမှာဖွဲ့စည်းတည်ထောင်ထားတဲ့မြန်မာနိုင်ငံလုံးဆိုင်ရာစင်ကာပူအဖွဲ့ချုပ်မှဦးဆောင်ကဒီဆွေးနွေးပွဲကိုကျင်းပခဲ့တာဖြစ်ပြီးမြန်မာနိုင်ငံတဝန်းလုံးရှိလူမှုရေးဖွဲ့စည်းပေါင်းများစွာအတွက်လှူဒန်းမှုတွေကိုလည်းပြုလုပ်ပေးခဲ့တယ်လို့သိရပါတယ်အရင်နှစ်ကဆိုလို့ရှိရင်US dollar 1600နီးပါးဒီ fund raise လုပ်ခဲ့တယ်ဒီနှစ်မှာဆိုလို့ရှိရင် 2000 ကျော်လုပ်မယ်လို့ခန့်မှန်းထားတယ်အဲ့ဒါကြောင့်မလို့ business summit ကိုလုပ်ရတဲ့အကြောင်းရင်းဖြစ်တယ်နောက်တစ်ခုကကြတော့စီးပွားရေးလုပ်ငန်းတွေကိုဒီတခြားနိုင်ငံတွေကနေပါလာပြီးတော့ဒီမြန်မာနိုင်ငံရဲ့စီးပွားရေးကိုစင်ကာပူနဲ့မြန်မာနဲ့လည်းရင်းနှီးမြှုပ်နှံမှုတွေကိုပို့ပြီးတော့နားလည်လာဖို့နေနဲ့ရည်ရွယ်ပါတယ်ပေါ့နော်လာမယ့်နှစ်မှာတော့စင်ကာပူနိုင်ငံအနေနဲ့ပုံမိုပြီးရင်းနှီးမြှုပ်နှံမှုတွေဝင်ရောက်လာမယ့်သဘောရှိတယ်လို့ဒီဆွေးနွေးပွဲမှာသိခဲ့ရပါတယ်ကျမညာသိန်းခိုင်ပါရှင်